Kulo chain ni ma poka ka kaung mi cha ma ni bo lo a de. Vitamin ma lon lao de ya yin ne a phi ma lo la. Ti tat bo cha ma si de ni lan shi ye le. Lon lao de khon wa ne ko kan swa ri twa vitamin C ne vitamin B o su cho cha paung sat paung win lo. Ni ya tai twa po cha ma si de NFC. La mae yue kaup pwe ma tat ma ro ga twat la de re. Pi khan myo party ma win yaung shin pya me so yin a yin lo ni ya tan pe raw ma ma hoh phu lo pi khan myo party ga pyo ba de. Tat ma ro ma twat la du re ko tat san ya me san nan ne ga thauk khan ma ga yue che ma phit de lo. ဒီခံပြောပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောပါတယ်ပေါ်နေတော့မှာဘယ်ဘူကျုပ်ဘယ်ဘူဘူးကြီးဘယ်ဒီသားမှာပြိုင်မှာလို့မျိုးကျွန်တော်မရှိဘူးကြိုက်တဲ့ platform တွေဝင်လာလို့တန်ငယ်ကြီး platform ဝင်သူတို့ပင်စီကြီးကြိုက်တဲ့တန်ငယ်ကြီး platform သွားကျွန်တော်တို့ဒီခံပြောလိုင်းလဲတက်ဆိုင်ရနေမျိုးသွားအဲ့နေမျိုးပါတီကထောက်ကန်နေနေမျိုးပြည်သူလူထုကလက်ခံနေဆိုရင်အဲ့ရကနေနာမည်စင်းတက်လာပေါ့အဲ့တော့နောက်ဆုံးဖြတ်တာတော့ကျွန်တော်တို့ဟိုစီးစီကဆုံးဖြတ်မှာပေါ့လေဆိုတော့ကျွန်တော်တို့မှာအရင်တော့လို့စက်တက်ကလာလို့နေရာပြိမယ်ဆိုတော့ဘူးမရှိပါဘူးကိုယ်စလဲလောင်းနေကိုအရင်လို့ဘဟုမတိုက်ရိုက်ရွေးချယ်မှာမဟုတ်ပဲသက်ဆိုင်ရာမြို့နယ်ပါတီတွေကရွေးချယ်တာကြောင့်သက်ဆိုင်ရာဒေသပါတီတွေနဲ့ပြည်သူလူထုကသဘောကျရင်အမည်စီးရင်ပါလာနိုင်တယ်လို့သူကဆက်ပြောပါတယ်။ရင်တော့ဟိုတက်မရောကနေလာပြီးတော့မှဝင်ရောက်ရှင်းပြနေတာမျိုးရှိတယ်။အခုကကြတော့ကျွန်တော်တို့ချိန်မှာအဲ့လိုမရှိတော့ဘူး။ကျွန်တော်တို့ကပြပြကျွန်တော်ဘိုးဘွားကနေပြီးတော့လေကိုယ်စားလောင်းကိုကျွန်တော်တို့ကမရွေးချယ်ဘူး။အဲကျွန်တော်တို့သက်ဆိုင်ရာမြို့နယ်ပါတီတွေကပဲကိုယ်စားလောင်းကိုရွေးချယ်တာဖြစ်တဲ့အတွက်တက်မရောကထွက်ပြီးတော့အငြင်းစားယူရတဲ့လူတွေကရွေးချယ်ခံကြရဆိုသက်ဆိုင်ရာမြို့နယ်မှာသူ့ရဲ့မဲဆန္ဒနယ်မှာသူသွားပြီးတော့ထိတွေ့ကျွန်တော်တို့မြို့နယ်ပါတီကသဘောကျတယ်တက်ဆိုင်ရာဟဲ့လားဒေသခံပြည်သူလူထုကသဘောကျတယ်သူ့မှာလုံနိုင်တဲ့အရေးသွေးရှိတယ်ဆိုရင်သူ့ဒေသပါတီကရွေးချယ်တယ်ဆိုရင်ပါလာနိုင်တာပေါ့ပြည်ခံမျိုးပါတီကတက်မရော်အစိုးရလက်ထက်ကပရိဒအသင်းဖြစ်တဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးအသင်းကိုအမည်ပြောင်းလဲဖွဲ့စည်းခဲ့တဲ့ပါတီဖြစ်ပြီး2010ရွေးကောက်ပွဲနဲ့2015ရွေးကောက်ပွဲတွေမှာတက်မရော်အရာရှိအငြင်းစားတွေအဓိကရွေးခန့်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့2015ခုနှစ်ရွေးကောက်ပွဲမှာစစ်ဘက်ဗိုလ်ချုပ်ကြီးတွေဟာရွေးကောက်ပွဲမတိုင်ခင်တက်မရော်ကနေအငြင်းစားယူပြီးပြည်ခံဖြိုးပါတီကနေဝင်ရောက်ရှင်ပြိုင်ခဲ့ကြတဲ့တာရကတွေရှိပါတယ်။အဲ့ဒီထက်ကမှထင်ရှားပြီးအနိုင်ရခဲ့သူတွေကတော့တက်မရော်ညှိနှိုင်းကုတ်ကယ်မှုဗိုလ်ချုပ်ကြီးလှထေဝင်းတက်မရော်ကာကွယ်ရေးဦးစီးချုပ်ရေဖြစ်တဲ့ဗိုလ်ချုပ်ကြီးသူရသက်ဆွေနဲ့ဒုတိယဗိုလ်ချုပ်ကြီးတောင်းအေးတို့ဖြစ်ပါတယ်ခင်ဗျာ။